ဒါတကယ်ဟုတ်ပါဘူးဒါတို့ကဟိုမောင်နှမတွေပေါ့နော်ကျွန်တော်ဆောင်းနာပြောသလိုပဲပေါ့အဲလုပ်ငန်းဝင်မှာကျွန်တော်တို့အလုပ်လုပ်နေရင်ဒီလိုခင်မင်းရင်းနှီးကိုခင်မင်းရင်းနှီးရနေစပြီးတော့ဒါကိုယ့်ရဲ့မောင်နှမသားချင်းလိုမျိုးဖြစ်သွားတဲ့အတွက်အဲဒီလိုမျိုးတွေတို့တို့ဘယ်လိုပြောမလဲတင်ဆက်ရခြင်းဖြစ်တာအလုပ်အလုပ်တူတူတွဲလုပ်တာကျွန်내အကြောင်းအရာ personal ကိစ္စတွေကတော့ဘာကိစ္စမှတော့မရှိပါဘူးကျွန်တော်ထမင်းလာစားအဲကျွန်တော်ကဒီအငွေတက်ဇလန်တွေမှာအာကာဆိုတဲ့နေရာလေးပါဝင်ပါလေကျွန်တော်ကိုစစ်နိုင်ပါတယ်အဲအိုက်တာတွေကတော့ကိုစစ်နိုင်ဦးမင်းသူပြီးတော့တခြားအိုက်တာတွေအများကြီးပဲဒါအိုက်တာကတော့ကိုရဲရင်တစ္ဆာတကယ်ချင်းဆိုရတဲ့ဒါကျွန်တော်ကျွန်တော်ဆရာလေးပဲဟုတ်လားကြိုးပြပါဦးဆရာအော်ဆရာဆိုတော့စကားထဲမှာဆရာပါဒီမှာဆရာရုံပေါ့နုပညာမှာတော့ဒီနုပညာလောကထဲမှာတော့ညီကိုလေးပေါ့နော်အပြင်မှာလည်းညီကိုလိုပါပဲအော်မာရာပြလာဆိုလို့ရှိရင်လည်းတော့တုံ့ပြန်ဆုံးပါပြီသူစစ်နိုင်ရှူရောက်ပြီးတော့မကြဘူးပေါ့လုပ်ငန်းလုပ်နေနေညီကိုလိုမျိုးစိတ်သက်ရှိတဲ့အတွက်ကြောင့်မလို့ရင်ပန်တဲ့ကပေါင်းတာပေါ့အများကြီးပဲခင်မင်းမူပိုင်းကအများကြီးပါပဲတယောက်နဲ့တယောက်ညနာလေးကြည့်လိုက်တာနဲ့သူဘာဖြစ်ရှင်လဲဆိုတာတော့မသိဘူး။ဟိုကိုကောက်မလေးတောင်အဲ့လောက်သိချင်မှသိပါ။အဲ့လိုပြောလို့ရပါတယ်။ဘာလို့ဆိုတော့ရှေ့ကကျွန်တော်တို့အောင်မြတ်တာမှာတော့ကျွန်တော်တို့ဆရာတပည့်သုံးအောင်လုံးက character အနေနဲ့ရောဘောနော်အဝင်ဝင်ကြထားတယ်ဖြစ်တဲ့အတွက်ပြိတ္တရဲ့လက်နက်ခံထားတဲ့အတွက်ကြောင့်မို့လို့အဲကျွန်တော်တို့သုံးအောင်လုံးလာညီကိုရင်းရင်းနေတာလို့တော့မှာသူပြိတ္တတွေကမိပါတယ်။အဲကျွန်တော်နုပညာလောကထဲမှာတော့ညီကိုတွေပါပဲ။အပြင်ရောက်တော့ပို့ပြီးတော့ဟိုရင်ဘတ်ချင်းပေါင်းမိသွားတဲ့အတွက်ဟိုတဝန်းနေကဟိုမမွေးုံတမယ်တဲ့ပေါ့နော်အဲအဲ့လောက်ထီအောင်ရှင်နေခင်မိသွားညှိကိုသွားအောင်မြတ်တာမှာအများကြီးပဲရိုက်ထားတဲ့အပိုင်းတွေရိုက်ထားတဲ့အပိုင်းတွေလည်းမနေဘူးပေါ့နော်အဲမတ်တရားတွေတော့အများကြီးမတ်တရားတွေတော့အများကြီးပါပဲအောင်မြတ်တာစာရည်ထဲကဒီစာပြီးတော့ဟိုဆုံးနေထီအောင်ပါပေါ့နော်ဒါပေမဲ့အောင်မြတ်တာစာရည်တဲ့အော်လေကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အဲထုတ်လို့ပေးပိုင်းရဟာရောပေါ့နော်အားပေးတဲ့ပရိသတ်တွေရောယနေ့ချိန်ထိအဲကျွန်တော်တို့တခိုင်တောက်ရလို့ယနေ့ချိန်ထိဟိုပရိသတ်တွေပါဇက်ပြားနေမချဘဲနဲ့ကျွန်တော်ယနေ့ချိန်ထိခေါ်ပေးလို့လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒါပေမဲ့အဲ့ဒီကရရတဲ့ကျွန်တော်တို့ရဲ့အကျိုးအားဘာရသွားလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုဘုရားတရားလွတ်ဖြစ်သွားတယ်။ပါဠိကတော့ဒါကျွန်တော်တို့အတွက်ဘာနဲ့မှတန်ဖိုးမဖြစ်နိုင်တဲ့အရာလေးတစ်ခုပါပဲ။အဆိုးတာပေါ့ဗျာ။ဟာရင်တော့ငဆိုးတွေ။အာဟုတ်တယ်အရင်တော့ဆိုဘုရားတရားမှလည်းမသိဘူး။ဘုရားတော့မှရှေ့မှတွေ့လို့ရှိရင်ယင်းထဲကပါမှဟိုလောက်ချီချင်မှချီတာလေ။ယင်းထဲကမပါဘဲနဲ့တော့လောက်မချီဆိုတော့အဒီကားကြီးရိုက်လာတော့မှဘုရားတရားလို့ဖြစ်တယ်သူကလည်းနဲ့သူဘောနောအောင်မြင်လို့လမ်းကြောင်းပေါ်ရောက်လာတယ်အဲအရင်တော့ကတော့ကိုယ့်ဘေးနားမှာစောင့်ရှောက်နေတဲ့ပုံပေါ်မကောင်းတဲ့အားလည်းရှိရှိမယ်ကောင်းတဲ့အားလည်းရှိရှိမှာဘောနောကောင်းတယ်မကောင်းတော့ဘာပြစ်ထုတ်နေလားမသိဘူးလက်ကားနေကိုစောင်းနှက်ကဟိုမကောင်းတဲ့ကောင်တွေကပဲများတော့ဟိုကိုယ့်ဘေးနားမှာကတ်နေတယ်ကိုစောင်းနှက်တွေကသိရမလားအဲဒီဘုရားတရားလို့ဖြစ်သွားသိရမလားအဲအဲ့လိုမျိုးဆိုတော့လေမြို့ပြောမဟုတ်မြို့ပြောတော့မဟုတ်ဟိုဒီဟာလေးရိုက်လာတော့မှာပေါ့နော်ကျွန်တော်တို့အတွက်ဘာနဲ့မှတန်ဖိုးမဖြတ်နိုင်တဲ့ဒီဟာလေးကဒီဖျားတရားလုတ်ဖြစ်သွားတယ်ဟာလေးကဒါအမှတ်တရပါပဲအဲဟုတ်တယ်ကျွန်တော်အခုဆိုလဲကျွန်တော်အဋ္ဌိဒံ3နှစ်ဝင်နေပေါ့နော်မတောက်မစားပေါ့အဲအဲ့လိုမျိုးထိအောင်ကျွန်တော်ဖြစ်သွားတယ်ပေါ့နော်ကျွန်တော်လည်း3နှစ်ပါပဲတောက်တာစားတာ3နှစ်အဲဒါတကယ်ဟုတ်ပါဘူးဒါတို့ကဟိုမောင်နှမတွေပေါ့နော်ကျွန်တော်ဆောင်းနာပြောသလိုပဲပေါ့အဲလုပ်ငန်းဝင်မှာကျွန်တော်တို့အလုပ်လုပ်နေရင်ဒီလိုခင်မင်းရင်းနှီးကိုခင်မင်းရင်းနှီးရနေစပြီးတော့ဒါကိုယ့်ရဲ့မောင်နှမသားချင်းလိုမျိုးဖြစ်သွားတဲ့အတွက်အဲဒီလိုမျိုးတွေတို့ဘယ်လိုပြောမလဲတင်ဆက်ရခြင်းဖြစ်တာအလုပ်တူတူတွဲလုပ်တာကျွန်내အကြောင်းအရာ personal ကိစ္စတွေကတော့ဘာကိစ္စမှတော့မရှိပါဘူးဗျာ